ဒီနေ့ကျွန်တော်တို့ရဲ့ဆီကန်ကိုအားကိုးတကြီးသွားခဲ့ပေမယ့်တရားမျှတမှုမရှိဘဲညနာ9:00မှာသူတွေကိုသာဦးစားပေးရွေးချယ်ကူတာပေးနေတာကြောင့်နေပူရဲမှာအချိန်ကြာကြီးရက်ဆောင်ခဲ့ရပြီးဆီကူတာခွင့်မရရှိခဲ့တဲ့လူနာတယောက်ရဲ့ရင်ဖွင့်တန်ကိုတင်ဆက်ပေးသွားပါမယ်ရှင် ပြည်သက်ကြီးရှင်ဒုက္ခကြောကတော့တရုတ်ဆောင်တယောက်အနေနဲ့နုပညာလောကမှာနှစ်ပေါင်းများစွာရပ်တည်လာခဲ့ပြီးမတူညီတဲ့ဇလံပုံစံမျိုးစုံနဲ့ပြည်သက်တွေရင်ထဲမှာနေရာအပြည့်ယူထားခဲ့တာဖြစ်ပါတယ်အခုနောက်ပိုင်းမှာတော့ဒုက္ခကြောကနုပညာလုပ်တွေကိုရန်နာလိုက်ပြီးသူတက်ကျွမ်းတဲ့အကြောပြင်ပညာနဲ့စေကန်ဖွင့်လှစ်ခဲ့ကခုနှစ်သာသမီတွေကိုစေကူတာပေးခဲ့တာလည်းဖြစ်ပါတယ် ဒုက္ခကြောကအသက်များဆရာအနေနဲ့ကုသပေးခဲ့တာမဟုတ်ပေမယ့်ဆေးလာကူတဲ့သူတွေကတော့ဆရာသာသနာပြုနိုင်ဖို့အတွက်ဟုဆိုကတဦးချင်းစီတက်နိုင်သလားလှူဒန်းခဲ့တာတွေကလည်းနေ့စဉ်နဲ့အမျှသိမ်းဆည်ချီးပြီးရှိနေတယ်လို့လည်းယခု post ကိုတင်ခဲ့တဲ့အမျိုးသမီးကဖော်ပြထားတာပဲဖြစ်ပါတယ်။တနေ့တနေ့ဆရာထုခန့်ကျော်နဲ့ကုသခြင်းလို့စောင့်နေရတဲ့လူနာတွေဟာအိမ်ရှိမှအများကြီးဖြစ်နေတာဖြစ်ပြီးတချို့တွေကတော့တနေ့ကုန်နေပူတဲမှာရက်ဆောင်ခဲ့ရပေမယ့်ဆေးကုသခွင့်မရရှိခဲ့ပဲအိမ်ပြန်ခဲ့ရတဲ့ရက်တွေတောင်ရှိတယ်လို့လည်းဖော်ပြထားပါတယ်။ အဆိုပါကြောင်းရနဲ့ပတ်သက်ပြီးကိုရင်ကြုံတွေ့ခဲ့သူအမျိုးသမီးကကျမပို့အတွက်ကျမတာဝန်ယူပါတယ်။ကျမတို့ထူးခန့်ကျော်စီကူတဲ့နေရာကိုနှစ်ရက်တိတိသွားခဲ့ပါတယ်။ပြောပြစေချင်တာသိစေချင်လို့ပါ။စီကန်ရှိရှိစီမံခန့်ခွဲနိုင်သူရှိစေချင်ပါတယ်။အခုဟာကစီးမရှိကံမရှိလုပ်နေလို့ပြောရတာပါ။ဆေးလာကူတဲ့လူနာတွေကိုလည်းအားမနာဘူး။ပထမတရက်ကတော့ဘာမှမဖြစ်ဘူး။ဘာလို့လဲဆိုတော့ပို့ပြီးပြန်လာလိ
ယ်ဆိုတော့ရင်းနှီးတဲ့သူမျက်နှာနာတဲ့သူတွေကိုပဲဦးစားပေးတာပါနံပါတ်မှာဦးစားပေးလို့လည်းရေးထားပါတယ်သူတို့ဦးစားပေးခံရတဲ့သူတွေကိုကြည့်လိုက်ရင်ရိုက်တက်ရင်တော့မသေးတဲ့လူစားတွေပါလက်မှတ်မလို့တန်းစီစရာမလို့တဲ့လူဒန်းစားတွေလည်းရှိပါတယ် AM နဲ့လာတဲ့သူတွေကတကယ်မခံစားနိုင်လို့ AM ခေါ်ပြီးလာကြတာပါစာရွက်တွေကသူတို့ခေါ်ခြင်းသူကိုခေါ်တာပါအစီအစဉ်အလိုက်မဟုတ်ပါဘူးတာဝန်ကျတဲ့သူတွေကိုကြည့်ရင်လည်းယူကြမှုကြောင့်တွေပါပရာဟိတလုပ်တဲ့သူတွေကိုကြည့်လိုက်ရင်သူတို့မျက်နာတွေကအရန်ကိုအေးချမ်းပါတယ်အခုဟာကပူလောင်လိုက်တာသူတို့မျက်နာတွေကလူမိုက်ရုပ်တွေနေ့လယ်တနားရီကျော်လောက်ကြာတော့လူနာကမတက်တာလို့ကျမတို့အလှဲ့ဘယ်တော့လဲခဏခဏသွားမိတယ်မနေ့၈ရက်နေ့ကနေနေပူထဲမှာနေရတာလူကကျန်ဒီလူနာပဲခံနိုင်ပါမလဲကျမတို့နှစ်ခါမြောက်ပြီးတော့စိတ်မရှိတဲ့လေတန်းနဲ့မတက်တာရင်စေကန်းသွားပြဒီမှာလာမပြနဲ့ဒီနားလေးမှာစေကန်းရှိတယ်အဲ့ဒီကိုသွားတယ်အဲ့လိုပြန်ပြောတယ်စရင်ကောက်ကသူတို့တွေကငွေရှိသူကိုပို့ဦးစားပေးပါတယ်မနေ့ကဆိုကျမတို့ပြဿနာတက်ပါတယ်ကျမကပြောလိုက်တာသူတို့ကဗျံပတာခေါ်တာလို့အစင်တိုင်းမဟုတ်ဘူးလို့ကျမလူတွေကိုပြောပြတာပါဖြစ်ချင်တော့ထူးခန့်ကျော်ရဲ့မွေးခွေးလားမသိဘူးလာကြိုက်ပါတယ်။ကျမတို့ကအခစီးငွေနဲ့ခမားတို့စီကယူကူနေတာမဟုတ်ဘူးတဲ့။လူနာတိုင်းအလူငွေထဲကြပါတယ်။တဦးတထောင်အနည်းဆုံးထားတနည်းကို350လောက်ရပါတယ်။တချို့တွေဆို9000လောက်ကျမရှိကနေထုတ်ပြီးလူနာကိုပေးလိုက်တာတွေ့ပါတယ်။ကျမလည်းပြန်ပြောလိုက်ချင်တာပါ။ကျမတို့လည်းအခစီးငွေရလို့လာပို့နေတာမဟုတ်ဘူးလို့ငမူးနဲ့တူမဖြစ်ချင်လို့ကျမပဲရှောင်ထွက်လာလိုက်တယ်။ပြောချင်တာကတော့သွားဖို့မကောင်းတဲ့နေရာပါ။သူကကြော်ကတော့ကျမမသိပါဘူး။သူ့တပည့်အပါအဝင်သူ့မိမတွေကတော့လောဝကိုအစင်မပြေပါဘူး။သူတို့မျက်နာမှာဒေါသမောဟတွေနဲ့ပါဆိုပြီးကိုယ်တိုင်ကြုံတွေ့ခဲ့သူအမျိုးသမီးကပြောကြားထားတာပဲဖြစ်ပါတယ်။သူကကြော်ရဲ့စေခန်းဟာတနေ့တနေ့လူနာပေါင်းရှာနဲ့ချီရှိပြီးတနေ့ကိုအယောက်50ကျင်းနိုင်အောင်အနည်းဆုံး350လက်ခံရရှိနေပေမဲ့အသက်ပြာယူတဲ့စေကံမဟုတ်ဘူးပရာဟိတခေါင်းစဉ်တက်ထားတဲ့စေကံတစ်ခုအနေနဲ့ပြောဆိုလာတဲ့အပေါ်အဆိုပါအမျိုးသမီးကအတိမခံနိုင်ကြောင်းပြောလာခဲ့တာပဲဖြစ်ပါတယ်